ဲ့ဒါဒီမှာဒါပဲပြီးသွားအကြိမ်ရရဟန်းတော်တွေကအဲ့လိုမျိုးပန်းနေတတိနေပေးလိုက်တယ်ဘေးနေနေဟောလိုက်တယ်ဆင်းနေကုလိုက်တယ်အဲ့ဆိုရင်လားလူတဲ့ပစ္စည်းတွေဘာဖြစ်လဲဆိုတော့မသုံးကောင်းတော့ဘူးเนาะအဲ့ဒါသာသနာမှာဘယ်ယဟန်းမှာအဲ့ဒီပစ္စည်းသုံးလို့မရအောင်အဲ့ဒီခုနကဆေးကုလိုက်တယ်ဆေးကုလိုက်လို့ဘေးနေဟောလိုက်လို့သူတို့မှန်သွားလို့ကျမ်းမာရေးကောင်းသွားလို့เนาะကျေးဇူးတင်တဲ့နေကြောင်းလာဆောင်မယ်ရှင်မရကယ်လို့တပည့်တော်အသက်ရှင်နေတာတပည့်တော်ကြောင်းစောက်ပြရစီကြောင်းလာဆောင်မယ်အဲ့ဒီကြောင်းဒီဒါစိတ်ကူပေးလို့ရတဲ့ကြောင်းမိနေခွန်းလို့ရတဲ့ကြောင်းဖြစ်သွားတာအဲ့ဒါအဲ့ဒီကြောင်းဒီဘယ်ဦးစင်းဘယ်ကွင်မှမနေကောင်းတော့ဘူးအဘက်တင်သွားတာအဲ့လိုမျိုးเนาะဘယ်ဦးစင်းဘယ်ကွင်မှမနေကောင်းအပြစ်ရှိတယ်ပေါ့เนาะအဲ့ဒါသာသနာမှာမနေကောင်းတဲ့ဟာအစားအဲ့လိုဖြစ်သွားတာနော်အဲ့တော့အကယ်၍သူကပြောတယ်လေအဆောင်လို့လို့မရတော့ဘူးလားပေါ့ဥပမာဟိုခုနတက္ကရာကမတွေကိုကိုကကြောင်းမှာဆုံးလာပို့တဲ့သူတွေကိုပြန်ပြီးတော့ငါပြောသေးအောင်သေးပေးလိုက်တယ်အဲ့တော့အဲ့ဆိုရင်အဲ့ဒီအိမ်မှာဆုံးခံခွင့်မရှိတော့ဘူးသူတို့ကတည်းကဆုံးစားခွင့်မရှိတော့ဘူးအဲ့ဆိုရင်ကိုကအဲ့ဒီအိမ်ကဆုံးကိုမခံနဲ့အဲ့ဒီအိမ်ကဆုံးကိုမခံရတော့ဘူးမခံရင်သူတို့ကမေးမယ်လေရှင်မင်းကဘာဖြစ်လို့တပည့်တော်တို့အိမ်ကဆုံးကိုမခံတာလဲတပည့်တော်တို့လူတွေဆုံးကိုမစားတာလဲသူကမေးမယ်မင်းပြောပြရမယ်ဦးစင်းကဒကာကြီးတို့ကဒကာမကြီးတို့ကိုပန်းနေတတိလက်ဆောင်ပေးဘူးတယ်လက်ဆောင်ပေးဘူးတော့ဦးစင်းဝင်းတို့အရာကအဲ့ဒကာမကြီးတို့လူတွေဦးစင်းစားခေါ့မစားကောင်းတော့ဘူးအဲ့လိုဖြစ်သွားပြီနော်ဟိုဒီပန်းတတိတွေကြောင့်ဒကာမကြီးတို့ကဦးစင်းကိုပြန်လူတို့ဖြစ်နေတယ်ဆိုတော့ပြန်ချက်မဟုတ်ပါဘူးဗျာတပည့်တော်တွေကအစကတည်းကရှင်မြောက်ကြီးညှို့ပြီးသားပါဒီလိုပန်းတတိတွေပေးတာကြောင့်မဟုတ်ပါဘူးလို့တို့ကရောက်ခဲ့ရင်ရတယ်နော်တို့ကဒီစီကူပေးလို့တပည့်တော်ကြောက်တာမဟုတ်ပါဘူးဗျာရှင်မြောက်ကြီးညှို့ဆောက်တာပါဗျာဆိုရင်ဒါရတယ်နော်ဘေးရင်ဟောင်းပေးလို့တပည့်တော်တို့ကဆုံးကတ်တာမဟုတ်ပါဘူးရှင်မြောက်တို့ရဲ့တိရသမားတွေကကျင်းလို့ဟိုဆုံးကတ်တာပါဆိုရင်တော့ရတယ်နော်အဲ့တော့ဒီစီကူမှုကြောင့်ဖြစ်လာတဲ့လက်လာပါဆိုရင်မအပ်စပ်ဘူးဘေးရင်ဟောင်းလို့ရတဲ့လက်လာပါဆိုရင်တော့မအပ်စပ်ဘူးအဲ့ဒါဆိုရင်တော့ဦးဇင်းတို့အဲ့ဒီကြောင့်ဒီဘဲကိုရင်ဘဲဦးဇင်းမှာမနေကောင်းတော့ဘူးအကြောင်းဦးဇင်းကအဲ့ဒီလူတဲ့လူကိုအဲ့ဒီလူရဲ့လူတဲ့ဥစ္စာလက်မခံရဘူးလက်မခံတဲ့ခါမှာ तू မေးမှာလေဘာလို့လက်မခံလဲမင်းပြောပြရမှာဒီလိုဒီလိုဒကာကြီးတို့ကိုစိတ်ကူပေးဘူးတယ်စိတ်နီးပေးဘူးတယ်ဘေးနေဟောပေးဘူးတယ်ဒါကြောင့်ဒကာကြီးတို့လူတာဥစ္စာသုံးလို့မရဘူးလို့ပြောရတာအခါ तू ကပြောမှာဒီလိုဒါကြောင့်မဟုတ်ပါဘူးတတ်တတ်တမင်ကအရှင်မြတ်ကိုကျင်လို့လူတာပါဆိုရင်ဒါသုံးလို့ရတယ်နော်အဲ့လိုမျိုးတော့ရှိတယ်ဒီဝီနီးမှာနော်ဒါတော့ဒါသာသနာတစ်ခုလုံးနဲ့ဆိုင်တဲ့ဝီနီးတွေပေါ့နော်